ညမမမေစာပေမထွေပြီးပကြီးမျိုးမှန်ရေးဆွဲသောတိုးရီခြုံသောဝင်မလွေတခါကဝင်မလွေတကောင်ဟာအစာရှာဖို့ထွက်လာရင်တန်ကုန်းမြင့်တစ်ခုပေါ်ကိုရောက်လာတယ်။သူဟာတောင်ကြီးကိုကြည့်လိုက်တော့တောင်ကြီးကစကြက်မြေမှာတိုးတအုပ်မျက်စားနေကြတာကိုတွေ့မြင်သွားတယ်။ဟောတောင်ကြီးမတိုးတအုပ်ပါလားအဒီတိုးအုပ်ထဲကတိုးတွေကိုဖမ်းပြီးစားချင်းလိုက်တော့ငါဒီအတိုင်းဝင်ဖိုင်းတူရီလာပြီးဖတ်ပြီးကုန်လိမ့်မယ်ဒါဆိုကိုရောင်းမယ်ငါဖတ်စားနိုင်မယ်ဘိုးအုပ်ခဲကိုဘိုးအယောင်ဆောင်ဝင်ရောပြီးကိုရောင်းကျင်းဖတ်စားရင်နေ့တိုင်းတူသာစားရမယ်ကိုကြောင့်ပါလေငါရံပြုတ်နေတာကိုမရိပ်မိတော့ဘူးဘိုးဟုတ်ပြီအဲ့ဒီအကြံကောင်းနေဒီလိုနဲ့ဝင်းမလွေဟာတိုးရီကိုမရရအောင်ရှာချန်ကတိုးရီခြုံလိုက်ပြီးတိုးအုပ်ထဲကိုဝင်ရောလိုက်တယ်တိုးရီကလည်းသူ့ကိုတိုးလိုပဲထင်ပြီးထိတ်လန့်ခြင်းမဖြစ်ကြဘူးတိုးရီခြုံထားတဲ့ဝင်းမလွေဟာတိုးအုပ်နဲ့ရောလိုက်ရင်တဖြည်းဖြည်းနောက်ချန်နေရစ်ကနောက်ဆုံးကတိုးကိုဖမ်းကိုက်လိုက်ပြီးခြုံတစ်ခြုံနဲ့ဆွဲသွင်းလျက်မြင်းရည်ရှက်ရည်စားတော့ပြစ်လိုက်တယ်စားလို့ကောင်းလိုက်တာဘူးလူလေငါရဲ့လူရဲ့ကိုမရိပ်မိဘူးဘူးကြောင့်ကလည်းမရိပ်မိဘူးကောင်းလိုက်တဲ့ငါအကျံအဲ့ဒီလိုနီးနေဝင်းမလွေဟာတနေ့ကိုတိုးတကောင်ကြဖန်းစားနေရာတိုးအုပ်ထဲကနေတိုင်းတိုးတကောင်ကြပျောက်ဆုံးနေတော့တယ်နေ့ရက်တွေကြာလာတော့တူเจ้าသားဟာသူ့เจ้าနေတဲ့သူ့အုပ်ထဲကသူ့ကောင်ကြီးတနေ့တခြားရော့ရော့လာတာကိုရိတ်မိသွားတော့တယ်။ဟာ။သူ့တွေရော့ရော့နေပါလား။နေစဉ်သတိထားကြည့်မှပိုတိသာလာတော့တယ်။အလို့တနေ့ကိုသူ့တကောင်ပျောက်ပျောက်နေတာပဲ။အင်းဘယ်သူကများငါ့ရဲ့သူ့တွေကိုတနေ့တကောင်ကြဖမ်းဖမ်းသွားပါလေ။ဖမ်းသူခိုးသူရှိလို့သူ့တွေပျောက်ပျောက်နေတာပေါ့။ကြည်စံတိုးတွေတောင်တော်တော်ယော့သွားပြီဒီတိုင်းဆိုတိုးတခိုးတော့ရှိနေပြီအဲ့ဒီတိုးတခိုးကိုမမိမိအောင်ဖမ်းရမယ်တိုးတခိုးကိုမိရင်တော့လားဒင်းရဲ့လေဘင်းကိုကျိုးကွင်းတက်ပြီးတစ်ပင်မှာဆွဲကိုထားမယ်တွေ့ကြသေးတာပေါ့ကွာဒီလိုနဲ့တိုးချောင်းသားဟာတိုးအုပ်ထဲဝင်ပြီးနေရောညပါစောင့်ကြည့်အကဲခတ်တော်တယ်တနေ့မှာတော့တိုးချောင်းသားဟာတိုးအုပ်ထဲကထူးခြားတဲ့တိုးတကောင်ကိုတတိပြုမိသွားတော့တယ်။ဟာ။ဟိုတိုးဟာအတော်ထူးခြားတာပဲ။အဲ့ဒီကောင်ဟာဒီပြင်တိုးတွေလို့မျက်မစားပါလား။တိုးချောင်းသားဟာတန်တရာဝင်သွားပြီးအဲ့ဒီထူးခြားတဲ့တိုးကိုမျက်ခြေမပြတ်အကဲခတ်စောင့်ကြည့်နေတယ်။အင်းဒီပြင်တိုးတွေမျက်စားရင်ရှိကိုရွေ့ရွေ့သွားပြင်မဲ့အဲ့ဒီတိုးဟာမရွေပဲနောက်မှာခြံနေပါလားဟုတ်ပြီအဲ့ဒီကောင်ဟာတိုးအစ်စ်မဟုတ်နိုင်ဘူးအဲ့ဒီကောင်ဟာဝင်းပလီပဲဖြစ်ရမယ်တိုးအေးခြုံထားတဲ့ဝင်းပလီပဲဖြစ်ရမယ်တိုးအေးခြုံတိုးဟန်ဆောင်ပြီးတိုးအုပ်ထဲရောနေပြီးမှငါရဲ့တိုးတွေကိုဖန်ဖန်စားနေတဲ့ကောင်ပဲဖြစ်ရမယ်တွေ့ကြသေးတာပေါ့ကွာဒီလိုနဲ့တိုးချောင်းသားဟာတိုးရီခြုံထားတဲ့ဝင်းမလွေနာမတိမတာချင်းကပ်သွားပြီးကျိုးကွင်းနဲ့ပြစ်ဖမ်းလိုက်တော့တယ်။ကဲကွာ။မိပြီ။တိုးတခိုးကိုမိပြီ။တိုးရီခြုံထားတဲ့ဝင်းမလွေဟာမရှောင်သာမတိန်သာတော့ပဲအလိန်ပေါ်ကတိုးချောင်းသားရဲ့ဖမ်းဆီးခြင်းခံလိုက်ရတော့တယ်။ဘာတတ်နိုင်လေလေတိုးတခိုးဝင်းပလီစုပ်ငါရဲ့တိုးတွေကိုခိုးပြီးဖမ်းဖမ်းစားတဲ့ကောင်ဒင်းကိုမတက်ခင်ပညာပေးရမယ်တိုးချောင်းသားဟာကျိုးကွင်းလေဘင်းမှာစွထားခြင်းခံနေရတဲ့ဝင်းမလွေကိုတစ်ပင်တစ်ပင်မှာတွဲလောင်းချီထားလိုက်တော့တယ်ကောင်းတယ်မသေးခင်အဲ့ဒီလိုတွဲလောင်းနေလိုက်အောင်အဲ့ဒီအချိန်မှာပဲအခြားတိုးချောင်းသားနှစ်ဦးရောက်ရှိလာတော့တယ်ဟာဟေ့တငယ်ချင်းဘာဖြစ်လို့တိုးကိုလေဘင်းကျိုးကွင်းစွပြီးတဲ့ဘယ်မှာတွဲလောင်းချီထားရတာလဲကွကိုတိုးကိုအဲ့ဒီလိုမလုပ်ရဘူးလေကွာ
Meno badi lo le, ada tu mahu buka. Hei, tu mahu lo bahagong le kuat. Adi kau ha, wembelui kuat. Tu ye cung ha de wembelui tiye la. Adi wembelui ha, tu ye cung tu han saung bi. Ngai tu udah wenye, dan ni ku tu degong pansa ni de gong kuat. Oh, di lo la. Toto kau je sen le nyam nyam de wembelui we. Tu cang tan ni yau ha. ตัวเองชงท่าเรือวิมลวิโก้สั่งส่งยุ่งช้าจ้าจี้ไม่เชื่อสักการสู้จ้าเลยเอ้ไม่สวยหันสองบีอันนี้ก็อุตส่าห์ได้ยันดูฮะเจ้าเสียกองทรงยันดูเบ้กว่าตัวเองฮะตัวเองชงท่าเรือวิมลวิโก้ตัวโลตัวเบ้เทมบีนี่นี่ก็เกิดในความผิวแก่เลยจ้ะวิมลวิเอ้พันสีสาตัวเช่นขยันรับเสด็จท่าจ้าว ไม่สวยหันสองท่าเลยยันดูฮะเจ้าเสียกางทรงผิดไปเลยจะโน้มมาด้าไม่สวยดูเดียวสิเนี่ยเลี้ยจะโน้ยจ้องอาลงตู้กูพิอมาเปียดลูไต่เมียนเจนเลยมาพิวบ่าวตู้เนี่ยจูตัวตู้ลามาลูโตไปมาดีมาด้าช่องควานในไล่มาบ่าวไปไม่สวยสิหันสองนี่เลยไม่สวยดูฮะจะโน้กูจะเชยมูดเชยอันนี้เป็นอะไรเนี่ยตัวตู้อันนี้มาเป็นอะไรเงี้ย กูก็เลี้ยงอู๋ที่อยู่ช่องช้ามาพี่บาร์เลยมีกูปูมันตีลูกช่องตัวมิวบ่